ใส่เสียจีปีโมนินอีอองเซอามาซาเสียจีปีโมนินยีตาโดอองเซซาอูดีลွတ်เล่ยีเมยามีกาเมยีตาเกโดซาอูဖြစ်ပါดีအချို့စာသားများမှာယခုခေတ်နှင့်အနှဲငယ်ကွဲလွဲမှုရှိပါလိမ့်မည်သို့သောထိုအချက်များမှာမြမလူမျိုးတို့၏ဇွဲတက်တည်နှင့်အနိုင်မခံအရှုံးမပေးသောစိတ်ဓာတ်ကြန့်ခိုင်စေရန်နှင့်စီးပွားရေးကြီးပွားရေးမနှိမ်ကျစေရန်အတွက်ရည်ရွယ်ရေးသားထားသောအကြောင်းအရာများဖြစ်ပါသည်ကွဲလွန်သွားသောဆရာကြီးပီမိုးနှင့်မျိုးချစ်စိတ်ဓာတ်ကိုဂုံပြုသောအားဖြင့်ဤစာအုပ်ကိုထပ်မံ၍ထုတ်ဝေလိုက်ရခြင်းဖြစ်ပါသည်ဦးကျော်ညွန့်ပီမိုးနှင့်သားများစာပေမကြီးကုန်းကန္နာလန်30မြို့တာယာဝတီမြို့နယ်အခန်းတစ်အောင်စိတ်နှင့်အောင်နီအဆွေတို့လူတိုင်းလူတိုင်းမှာအောင်စိတ်ရှိပါသည်အဆွေတို့၏ကိုယ်တိုင်၌ကိန်းအောင်နေသောထိုအောင်စိတ်ကိုအကယ်၍အဆွေတို့သည်အောင်နီးကိုတိပါလျင်ဤကဘာတွင်ဧကရေမင်းမင်ဖြစ်နိုင်ပါれအဆွေတို့အောင်စိတ်အောင်နီးကိုလုံးဝတိအောင်အဘယ်သို့ပြုမူမည်နီလူဤတံပိုးလူဤစိတ်သည်လွန်စွာတကိုးကြီးကြောင်းလောကကြီးတစ်ခုလုံး၏အခြေအနေကိုမြင်သဖြင့်တိလောက်ပါသည်အဘယ်အတွက်တကိုးကြီးသည်ဟုသောအကြောင်းကိုတိလိုကစဉ်းစားရန်အချက်မှာလောကဓာတ်တစ်ခုလုံး၌လူသည်တကိုးအကြီးဆုံးသောအမြင့်မြတ်ဆုံးသောတတ္တဝါဖြစ်ပါသည်ထိုအမြင့်ဆုံးသောတတ္တဝါ၏ဘဝကိုရာခြင်းစဉ်စစ်မှပင်တကိုးကြီးကြောင်းတတ်သိထင်ရှားနေပါသည်မိသူမဆိုတလိမ့်ဆန်နှင့်မတူကွဲပြားထူးခြားသောမိမိတတိတကိုယ်တို့၏အကြောင်းကိုစဉ်းစားလျင်သိမြင်နိုင်ပါသည်စင်စစ်မှာကတကိုယ်တတိကောင်းကြီးများပင်ဖြစ်ကြလေရာရိုး၍နေသည်ဖြင့်တကြောင်ပိုင်၍နေပြီးဖြစ်သည်ဖြင့်တကြောင်တကိုယ်ကိုတကိုယ်မှန်မသိကြပေငါသည်လွန်စွာထူးမြတ်သောတတ္တဝါဖြစ်ပေတကားအသင်္ချေအနန္တရေမြေလီတစ်ပင်တစ်တော်တောင်ဟူသည်များတို့၌ရှိကြကုန်သောမြင်နိုင်သောတတ္တဝါမမြင်ကောင်းသောတတ္တဝါမမြင်နိုင်လောက်အောင်သေးငယ်သောတတ္တဝါတတ္တဝါတို့၏အတွင်း၌ရှိကြကုန်သောအသေးဆုံးသောတတ္တဝါတို့သွေးတစ်ဆက်ရေတစ်ဆက်၌ရှိသောတတ္တဝါဤမြလောက်များပြားသောတတ္တဝါတို့၏အစူအဝေးအနဝါပြင်ကျဲကြီး၌ပင်မပါဝင်သမုဒ္ဒရာကမ်းခြေ၌ကောင်းကင်မှကြသောမိုးရေဇက်ကလေးတစ်ဇက်လောက်ကဲ့သို့တေးငယ်သောမနုဿလူအ ਨੇ စုလက်ရွေးစင်ထဲမှအံ့ဖွယ်သောဤဖြင့်ကံစွတ်မိ၍လောညံစွတ်မိ၍လောမသိရပါပါဝင်၍နေသောငါသည်အတိုင်းမသိထူးမြတ်လှပေသည်တကားအလွန်တရာမှအဖိုးတန်မာတကားမရေမတွက်နိုင်သောမြေမှုန်းတို့၏အကြား၌ထူးထူးခြားခြားဖြစ်ပေါ်၍နေသောစိန်ကြောက်ယေဒနာမျှမကငါဤထူးခြားခြင်းသည်အစမတန်မရေမတွက်နိုင်အောင်ပုံမို၍ကြီးကျယ်လှပသည်တကားအိုင်ယာလန်ထီပေါက်ခြင်းသည်ငါလူဖြစ်၍လာရခြင်းနှင့်ဆက်လျင်ဘာမှမဟုတ်ပါလား BAIA အောင်ရခြင်းသည်လူဖြစ်ရခြင်းနှင့်ဆက်သောအသေးမွားကလေးများပေတကားငါသည်အစွမ်းကောင်းသောတတ္တဝါဖြစ်သည်တတိဖြစ်ခြင်းမင်းဖြစ်ခြင်းသည်လူဖြစ်ခြင်းနှင့်ဆက်လျင်ဘာမှမပြောပါလောက်သောအရာမဟုတ်ပါတကားငါသည်မြတ်သောတတ္တဝါပေတကားဤမြလောက်မြတ်သောတတ္တဝါမှာအမှန်တန်ဖိုးကြီးသောတတ္တဝါဖြစ်ပါれငါသည်လူဖြစ်သည်ငါသည်အစွမ်းကောင်းသောတတ္တဝါဖြစ်သည်လောကမှာလူဖြစ်ရခြင်းလောက်ဘယ်အရာမှမခက်ငါသည်ဘာမဆိုလိုခြင်းလင်ဖြစ်အောင်လှုပ်ဆောင်နိုင်သောတတ္တိတကိုးနှင့်ပြည့်စုံသည်ငါလှုပ်ချင်တာဖြစ်ချင်တာမှန်သမျှဖြစ်မြောက်အောင်မြင်သောတတ္တိသည်ငါ၌ရှိသည်ထို့သို့သောအချက်ကြီးကိုအားလက်သောအခါတိုင်းထင်အောင်မြင်အောင်စိတ်၌ပိုင်နိုင်အောင်တွေးဆဆင်ခြင်နိုင်ရမည်ထီပေါက်သောသူကဲ့သို့တက်ကြွဝမ်းသာနေရမည်ကြိုးကမ်းနေရမှအသင်သည်ကောင်း၍လာလျင်အဘယ်မျှဝမ်းသာမည်နည်းယခုအသင်ကောင်း၍နေသူဖြစ်ပါလျက်အဘယ်အတွက်အားငယ်၍နေပါသနည်းထောင်၌အကျဉ်းချခံ၍နေရသူလွတ်၍လာလျင်အဘယ်မျှအတက်ဝမ်းမြဝမ်းသာမည်နည်းအသင်မှာ
ရခုလွတ်လပ်စွာနေရပါလျက်အဘယ်အတွက်အားငယ်နေရပါနည်းအသင်တကိုးကြီးကြောင်းအားငယ်၍စိတ်ပြည့်ရန်အကြောင်းလုံလောက်စွာမရှိကြောင်းကိုထိုနည်းများဖြင့်အမြဲဆင်ခြင်နိုင်ပါလိမ့်စိတ်ပြည့်အားငယ်သောစိတ်ပေါ်ပေါက်သည့်အခါတိုင်းဤကဲ့သို့တွေးတောပါလိမ့်အောင်မြင်ရန်လမ်းပေါ်အောင်လုပ်နည်းထိုကဲ့သို့ဆင်ခြင်မှန်များလာသောအခါအသင်၏တကိုးတတိများကိုအသင်ပုံမူ၍ယုံကြည်၍လာပါလိမ့်မည်ထို့သို့အာကိုယုံကြည်၍လာသောအခါသင်၏တကိုးတတိသည်ပုံမူထင်ရှား၍လာပါလိမ့်မည်သင်လောက်ကျန်လောက်ကန်ကြံစီသမျှအစစအရာရာမှဖြစ်မြောက်အောင်မြင်ရန်လမ်းတွေအထောက်ပံ့တွေအလိုလိုပေါ်ပေါက်၍လာပါလိမ့်မယ်ငါလောက်လျင်ဖြစ်တာပဲငါကြံလျင်ဖြစ်မြောက်တာပဲငါလိုချင်လင်ရတာပဲဟုသောယုံကြည်စိတ်တစ်ခုသာမပြတ်မလတ်ရှိနေရမည်ဖြစ်မှဖြစ်ပါမလားနေရာမှကျပါမလားမဟန်ပါဘူးထင်ပါရဲ့လေဟုသောစိတ်မျိုးတို့ကိုဘယ်အခါမှလက်မခံပါနဲ့နှုတ်ကလည်းမပြောပါနဲ့ထို့သို့ညဉ့်ညူတက်သူတို့နှင့်မပေါင်းလေနဲ့အားငယ်ပြည့်ပြည့်သောစိတ်သည်ပြက်စိတ်ဖြစ်သည်ထိုစိတ်ပြက်လွမ်းမိုးသူတို့မှမကြီးပွားသူတွေမအောင်မြင်သူတွေဖြစ်ကြသည်ဖြစ်စိတ်အောင်စိတ်ယုံကြည်စိတ်အမြဲရှိလျက်မျောလင်းခြင်းတီးဟုသောနေရောင်၌ကွန်မြူးနေသောသူသည်ကြံတိုင်းအောင်၍ဆောင်းတိုင်းမြောက်သူသာဖြစ်ပါれ၎င်းစိတ်သည်အောင်စိတ်လည်းဖြစ်ပါれအမြဲအားငယ်သောသူ၏စိတ်သည်မှောင်စိတ်ပြက်စိတ်ဖြစ်ရာလုံးသမျှပြီးသမျှမှာမနုဿလူသားတို့၌ရှိရင်းဖြစ်သောစိတ်တကိုးသည်မပါရှိသဖြင့်အပြည့်သည်အမြဲရှေ့ဆောင်၍နေပါれဤကအတွေးစကားအထင်စကားမိသူများငင်းမိမဟုတ်သောကြောင့်ဖြန်း၍ပြောသောစကားမဟုတ်တကယ်ယုံကြည်စိတ်ချ၍နေပါလေထိုစိတ်သည်ပြုပြင်ရသည်ထက်မြက်သောအောင်စိတ်ဖြစ်စိတ်ကိုအမြဲဆောင်သူတို့မှမတော်တဆအကြောင်းတစ်ခုခုကြောင့်စိတ်ပြောင်းကာစိတ်ပြတ်ဖတ်သို့ရောက်တတ်ပါသည်ထိုအခါတောက်လျှောက်အပြည့်တွေနှင့်သာတွေ့ရလိမ့်မည်ဖြစ်ပါသည်အမြဲပြက်စိတ်လွှမ်းမိုးခဲ့သူများမှလည်းအကြောင်းတစ်ခုခုကြောင့်အောင်စိတ်ဘက်သို့ရောက်ခါကြံသမျှအပေါလန်းတက်တက်ပါသည်အောင်စိတ်ရအောင်ရှာနီးတင်းဤစိတ်ကိုတေးကြသွားဆစ်ဆေးပါငါသည်ငါဤစိတ်သည်အောင်စိတ်မျိုးလားပြက်စိတ်မျိုးလားဟုသိအောင်ရှာပါပြက်စိတ်ဖြစ်ပါကအောင်စိတ်ဖြစ်အောင်စိတ်နေသဘောထားပုံကိုပြုပြင်ရမည်ထိုအခါတလကိုသတင်းအတွဲမှပင်တင်းဤစိတ်သည်ထူးခြား၍လာသည်ကိုဧကံတွေ့ရှိပါလိမ့်မည်လက်ဖွဲ့အင်းနိုင်ကိုယုံကြည်အားကိုး၍တခုခုကိုလောက်ကင်သူများသည်အောင်မြင်တတ်သည်မှာအားကိုးခြင်းကြောင့်အောင်စိတ်ကိုရကြသဖြင့်အောင်မြင်ခြင်းမျိုးဖြစ်ပါသည်လူတယောက်မှာဖဲကစားရနိုင်အမြဲရှုံးသည်၎င်းမှာအစာဦး၌ကံအားလော်စွာနှစ်လက်သုံးလက်ဆက်၍ရှုံးရာ၎င်း၏မိတ်ဆွေများကရော၎င်းကိုယ်တိုင်ရော်ဒီလူမှာဖဲနှင့်အကျိုးမပေးသူလက်နှင့်ကင်မိလျင်မကောင်းသောဖဲသာဖြစ်တတ်သည်ဟုသောအစွဲတစ်ခုပေါ်ပေါက်၍လာသည်ထို့နောက်၎င်းလူမှာအမြဲရှုံးရပါသည်၎င်းသည်ကစားနည်းကိုအထူးကျွမ်းကျင်သူဖြစ်ပါလျက်ထိုကဲ့သို့ရှုံးလျာ၎င်း၏လက်သည်အရှုံးလက်ဖြစ်သည်ဟုသောအများကပြောကြသည်၎င်းကိုယ်တိုင်ကလည်းကစားဝိုင်းမှာထိုင်သည့်အခါတိုင်းငါတော့ရှုံးမှာပဲဟုစွဲထားလေရှိသည်၎င်းမှာစာရေးဆရာဖြစ်ရာဖဲကစားခြင်းကိုအလတ်ချင်းအပြင်းပြင်းကြီးအနေဖြင့်ဆွဲ၍ကစားသူဖြစ်ပါသည်ထိုသူ၏နမည်မှာဝီလက်တင်းဟုခေါ်လေရာအခြားသူများကလည်းရှုံးသည့်အခါ၌ပင်ရှုံးသူ၏လက်ကိုဝီလကင်းလက်ဟုခေါ်ကြပါသည်ထိုဖြစ်လေရာအရှုံးစိတ်၏တကိုးအချိန်သည်ဝီလကင်းတယောက်တည်းကိုယ်တိုင်စိတ်၌တကိုးမဟုတ်အခြားအပေါင်းဖော်များကပါကူညီ၍၎င်းအားအရှုံးစိတ်တကိုးဖြင့်နေနှင်းကြသူလိုဖြစ်၍နေပါသည်တနေ့တစ်နိုင်မိတ်ဆွေတယောက်ကဝီလကင်းနှင့်စကားပြောရ၌ထိုအကြောင်းကိုဆက်ဆက်၍စကားဆက်မိသဖြင့်၎င်း၏မိတ်ဆွေမှလည်းစိုက်ကိုလော်ဂျီကျမ်းကိုဖတ်ဖူးသူဖြစ်ရာငါမှရက်အိန္ဒိယတိုင်းရင်းသားတယောက်ကအဆောင်တစ်ခုပေးထားတာရှိတယ်ငါဖဲကစားရမှာအဲ့ဒီအဆောင်ကိုအသုံးပြုကြည့်လို့ကိုယ်တိုင်သိရတာပဲကိုယ့်လက်မှာခုနှစ်လက်နိုင်တယ်အလောင်းစားအကြီးအကျယ်မလုပ်ပါဘူးဆိုတဲ့ဂရီကိုတော့ထားရလိမ့်မယ်လို့ပြောရာ
Wilakin di to sangu taulin meiswega wilakingu endo kodwabi ngwe tita gali taku de nai. Mimi tenwe tato teyopiga yashi di. Chao se naga yokali letan lagu lagang a pelai badi. Todo peyo miyamaka wilakene kasadu do ale mimi asang swan jangu pyo yue piatapin. Wilakene kasadu miyayi say nai. Wilakene shonga di ma ato le cha gebi. Shanero naime ne ilu aku ni kaumyane chong la yare lakana velu achenye pyo su ni jabare. Pyo di atayle wilakene naile mihu tweetien jahan si bare. Achao mu ga to ne nai wilakene ma achay nai phekaungo ji yashi yue ne bare. Nau ma asang bedu ga wilakene a sepienya achaungo pyo yue piabi. To yo ma asang maho. The yopigo yawsenga athei ma apiene mimi juwe lado laga yopie chaung pyo yue piya ya nai wilakin a saiko pyu bin yue ne dapho gu dhri pe ne baare. Tho do dhri pe tapin wilakin ma saiko pyu bin lai ya asao ma shi bhele asao ma miyaro di pye chaung tue shi yue la baare. Tho sai di pye mi ao mi hu miyo lento sai pye ya lagaung sai tha tan dalao a cho pe tha tan baare. Jibwa du do yi se, loka nai jibwa ao miin du do ne ma jibwa ma ao miin du do ma se ta bo jie ma du cha na yue ne baare. Ao miin du do ma ao zi shi cha ta pin jibwa cha baare. Ma jibwa du do ma se ti neng cha yue da ne da baare. Ao miin jibwa du do ma a chan ye yue son za baare. Nga teng teng ngang e lu za ma ho. Jibwado du dui su uwe nai ngā pā wendi hu do shongji sa di amye shi ni da baare. Son zaadu yeyen du do ma mate shwe thi te meji hu do saka go bhe pyo we do le. Mimiro kogo te le mi huwe mathe nta cha ba. Shwe thi sao ya mi hu do athe mien da le po mo ke loon du miya phi cha baare. Te meji hu do athe mien a chi te di. Take son za ja du miya ma ho. To say a ma chi jen jang da son ye ja ba di. Engle chao nai se ren ang du ne yao si ya te yao ka se yao wen phi wi dwa ba de. Tum ho engineer phi dwa ba de. Te yao ka la ka nga zhe za sa ye sa chi da phi ba de. To lu ne yao se cha bong mu la ka bin cha na liye te ui se ma a cha te u a ta cha da phi a min do yao ya le di. Loan chito tange jin ne yao di a pe ka miya makwe makwa do chao ni be tange jin ne yao phi cha ba di. A tan jin le tu de loo ka ni pata yue tai mi pyo so ja ya nai te yao ka. Min kao za yin ngā gu mi ma la hu do sa ka gu pyo ba de. Nao te yao ka ngā chi ba yin min gu ngā chi me a ne zo miyo o phi yin min si kao do phi ma ve lu pyo ba de. Tho kha ga miu bai miya ma miu komedi miu nispe okra miya phecha le ya tereisan thang mu si gaong sa di alo miya go pe nain do tako aana si ja ba di. Tho tange jin ne yao ane te yao ma chao tho siya phewe ne ba de. Chao tho siya ma min chi bwa yin nga go me ma la lo me du phe ba de. Miu o se yin wendu ma nga min go bero ma mame bu hu pyo du phe ba de. Lagao no neyao ma kwanatan aung du miya phewe pinya jen tu yo miya maka chao tho siya lao du ma chao ne zin akha po yue bin nyan gaung du phewe sa pe ye ta nai lagao pahu tu ta miya nai lagao chao tho lao ma sewa ban ni zeta phin se chan da zang go bin ye du phin ni baare I ni phin lu ro ma say ni tabo ta bong cha na ta cha ya ji min di lu miya ma lu man ti di akha nai bin Sai jiwen liye, dwe jen lokaan da miya ma, a miin go maan da yo miya ma ka. Maan di atayin, pao yao nang jang go le, yongji le si ja baare. Ata go lando se, lokaata siya ji eri zindi, ngay zin kha ka, tarin za yong ya nai piin, da miya go san ta yue ni baare. Niya ta ngay ma si ta piin, tarin za go, tani ya, miya tha ni toala ya ma, Kappu ni a chuan wanyang lopi, katwe ma temyagu santayyan niya yaong chiangge ba di. Lagang yi say nai, sinye dole kappu lao lugu tange jinti yao lao tabo ta naing do tati shi li ya, ji min lu do say,
အထက်ကိုလှမ်းသောစိတ်သည်ဝမ်းတွင်းပါဖြစ်ခဲ့ပါသည်ထိုများလောက်ဆင်းဆင်းရဲရဲကြက်ကြက်တဲတဲနေခဲ့ရာ၌ပင်ဓာတ်များကိုစမ်းတက်ခဲ့သည်မှာတနေ့တစ်နိုင်မိမိကိုယ်ကိုဓာတ်ဆရာကြီးဖြစ်မှာပဲလို့စွဲမှတ်ယုံကြည်သောစိတ်ထက်သန်ကြည်လင်စွာရှိခြင်းကြောင့်ဖြစ်ပါれကြည်လင်ခြင်းဆိုသည်မှာမိမိဖြစ်လိုသောအရာကိုကွင်းကွင်းကွက်ကွက်မြင်ခြင်းကိုဆိုလိုပါれမိမိကိုယ်တိုင်အဘယ်ကဲ့သို့သောအခြေအနေကိုရောက်အောင်လုပ်မည်ဟုတဲတဲကွက်ကွက်မထင်မမြင်စံတဝါဝါဖြစ်၍နေကြီးကအဘယ်အခြေအနေကိုမျှရောက်မည်မဟုတ်ပါတခုခုသောအခြေအနေကိုတဲတဲချာချာမြင်လျက်မရောက်မပေါက်လင်မနေဘူးငါရောက်အောင်လုပ်မည်လို့စိတ်ကိုထားသူတို့မှရောက်နိုင်ကြောင်တေးချာစွာယုံကြည်သူများဖြင့်ဖြစ်ကြပါれမယုံလင်စွဲမြဲစွာကြံမည်မဟုတ်ပါဘရင်သမီးကိုရလိမ့်မည်ဟုမိသူများမယုံမိသူများမကြံကြပေအတက်တစ်ခုခုကိုရှာစာပေတက်ယုံအကန်းအောင်ယုံနှင့်အလောက်ကန်ရနိုင်သောခေတ်သည်အဆုံးသို့ရောက်နေပြီယခုခေတ်မှာចောင်းစာမေးပွဲကိုအောင်သည်ဖြစ်စေမအောင်သည်ဖြစ်စေအသုံးဝင်သောအတက်ပညာတစ်ခုခုကိုထိထိရောက်ရောက်တက်မှကြီးပွားနိုင်ပါれအဘယ်အတက်ကိုတင်ပြီးအဘယ်အခြေအနေကိုငါရောက်မည်ဟုကြည်လင်စွာဆဲမဲစွာထင်မြင်၍ပေါက်ရောက်အောင်ကြံကြလင်နီးလန်းကိုရ၍ပေါက်ရောက်နိုင်ပါれငါမှကြည့်ရှုကူမီကူညီမိသူမရှိပညာသင်ရန်စေလည်းမရှိထမင်းမှစားစရာမရှိငါဘာမှပေါက်ရောက်အောင်လုပ်နိုင်မည်မဟုတ်လို့တွေးလင်ဘာမှဖြစ်မည်မဟုတ်ပါအဘယ်မြပင်ဆင်းရဲခက်ခဲစေကမူတခုခုသောအခြေအနေကိုတကယ်ရောက်ချင်စိတ်ရှိလျက်ရောက်ဖို့နီးလန်းကိုလည်းရမည်ဟုယုံကြည်စွာရှာကြံကြကတနည်းနည်းဖြင့်ကြံကြံဖန်ဖန်နီးလန်းပေါ်လာတတ်ပါれနီးလန်းဧကံပေါ်မှာပဲပေါ်ရင်ငါအမိတွယ်မယ်အဘယ်နီးလန်းမဆိုငါမငင်းဘူးနီးလန်းလည်းပေါ်လာရမှာပဲလို့ယုံကြည်သောစိတ်ကိုထားပြီးနီးလန်းကိုရှာကြံဖို့သာလိုပါれလူဆွမ်းလေနတ်မသည်လို့ယုံကြည်ရမည်ပကြီးဆရာဖြစ်ခြင်းသူသည်နောင်ဖြစ်မှဖြစ်ပါမလားဟုသောစိတ်ကိုမထားလက်နက်ကရိယာမရှိဟု၍စိတ်မပြတ်ဆရာမပြနီးမကြမရှိဆရာမရှိဟုစင်ကြင်မများပြင်တော်မှမိသွေးဖြင့်ဆ၍ရည်သည်၎င်းစိတ်၌ပကြီးဆရာဖြစ်နေသည်ဆာရေးဆရာဖြစ်ရမည်သူသည်ဆရာမရှာမိမိဘာသာဖြစ်၍နေသည်၎င်း၏စိတ်၌ရည်เสียမရှာအလက်ဇန္ဒရာဒူမာရေးသော Count of Monte Cristo ဝတ္ထု၌ဘာစတီထောင်တွင်သို့ကြာ၍နေသောအဖိုးကြီးသည်လက်နက်ကရိယာမရှိဘဲနေတိုင်းစားရသောထောင်စာမရသောမုတ်ကိုကော်ဖြစ်စီလျက်ရှက်အင်းကြီးစုပ်တွေကိုလိမ့်တုတ်ကစက်ကူတစ်မျိုးဖြစ်အောင်လုပ်ခဲ့သည်ထောင်ဟင်းမရသောအယိုးရင်းကိုကလောင်ဖြစ်အောင်လုပ်သည်ထောင်မီကိုထောင်မီးတိုင်ကြက်ခိုးမှမှင်ဖြစ်အောင်လုပ်သည်ထို့နောက်ရာဇဝင်ကျမ်းကြီးတစ်စောင်လုံးကိုအလွတ်ရေးသည်သို့တော်လည်းအလက်ဇန္ဒားဒူမာသည်ဆန္နရှိကနီလန်းရကြောင်တက်တည်ဖြာခြင်းဖြစ်ရာ၎င်း၏စိတ်ကူးဉဏ်သည်မဖြစ်နိုင်သောအရာကိုကြံသောစိတ်ကူးဉဏ်မျိုးမဟုတ်ပါဣဂျစ်ပြည်ပိရမစ်ကြောင့်အထိမ်းအမှတ်များအင်္ဂလန်ပြည်ခေါ်ကြောက်ဖြင့်ပြီးသောအဆောက်အုံများကိုကျွန်ုပ်တို့မြင်သောအခါစက္ကရိယာလက်နက်အင်အားမရှိဘဲရှေးလူကြီးများအဘယ်နည်းနှင့်ထိုများလောက်ကြီးကျယ်သောအရာများကိုလုပ်ပါသနည်းဟုနီးလန်းကိုရှာကြံ၍မရပေရှေးလူကြီးများသည်ကဖြစ်မြောက်အောင်လုပ်ဖို့ရန်စိတ်ဆန္ဒအစွမ်းကြောင့်နီးလန်းကိုရကြလေသည်လူမာရှိသောတကိုးသည်အံ့ဖွယ်သောအရာတို့ကိုဖြစ်မြောက်စေနိုင်သည်အခါများစွာနတ်များကအကြံဉာဏ်ပေးသည်ဟုထင်မဲရလောက်အောင်ထူးဆန်းနေတတ်သည်ခက်ခဲသောအလုပ်တစ်ခုခု၌တွေးသည့်အခါထိုအခက်ခဲကိုတကယ်နိုင်အောင်ဖြိုမီဟုသောစိတ်ရှိလျက်နီလန်းပေါ်ပေါက်လာရလိမ့်မည်ဟုယုံကြည်ကထိထိရောက်ရောက်နီလန်းကိုတောင့်တလျင်တနည်းနည်းဖြင့်ပေါ်ပေါက်လာတတ်သည်တနည်းနည်းဆိုသည်မှာတစုံတယောက်ကတော့၎င်းလာ၍ပြောသည်အိမ်မက်တော်၎င်းမတ်ကြသည်ရုတ်တရက်တမီးအောင်လက်တလို့ဝင်းကနန်းတော်၎င်းစိတ်ကူးညံများပေါ်ပေါက်ရတတ်သည်စကားတလုံးမေး၍နေသဖြင့်တတိယအောင်အရေးတကြီးကြံတော်လဲဗဇက်ဖျားကလေးတွင်ပါဒီစကားဘာပါလိမ့်မလဲဒီနမည်ဘဲကိုရောက်နေပါလိမ့်မလဲစသဖြင့်တွေးကြံလင်စိတ်အားထက်သန်စွာ
တော်မှန်နဲ့ကြံလေးလေးဝေးလေးလေးမိတော့မလို့လို့ပေါ်တော့မလို့လို့ဖြစ်ပြီးပျောက်တတ်ပါသည်ထိုကဲ့သို့မရှာမကြံမဲစိတ်ကိုမတင်မဲပေါ်လာမှာပဲလို့တကယ်စိတ်ချကအေးနေလင်အလိုလိုပြန်ပေါ်လာတတ်ပါသည်ထိုနည်းအတိုင်းယုံကြည်စိတ်ချစွာဖြင့်လောက်ကင်ခြင်းသည်အံကျိတ်ကလက်သီးလက်ယုံတန်း၍အယမ်းရှာကြံခြင်းထက်တာ၍ဖြစ်မြောက်လွယ်ပါသည်စိတ်၌တစုံတရာကိုလိုချင်တောင်းတလင်ရမှာပဲလို့ယုံကြည်ယုံသာမဟုတ်ပဲဉာဏ်မျက်စိနှင့်လိုချင်သောအရာကိုထင်မြင်အောင်ရှုကပို၍ရလွယ်ပါသည်စိတ်ဆွဲခြင်းမိမတစ်ယောက်သည်ကတ္တလောက်တစ်ခု၌မြင်ရသောမော်တော်ကားကိုလွန်စွာလိုချင်သဖြင့်ထိုကားရုပ်ပုံကိုကက်ကြီးဖြင့်ညှက်ပြီးမိမိထိုင်နေကြစပွဲပေါ်တွင်စက္ကူအမာပေါ်၌ကပ်၍ထောင်ထားပါသည်ထိုကားကိုနေစဉ်ကြည့်ကငါတနေ့တော့ဒီကားကိုရအောင်လုပ်မယ်လို့ဆွဲလန်းယုံကြည်နေလျက်နောက်ဆုံး၌ထိုကား၏တံတန်းကိုမျက်စိမိတ်ပြီးအကုန်စင်ပေါ်အောင်ထင်မြင်နိုင်လာပါတယ်သုံးလမှမကြာမီထိုကားလေးကိုစီးသောယောက်ျားတစ်ယောက်နှင့်တွေ့ပြီးချစ်ကြိုက်ကြရာဖူးစာဘက်ဖြစ်ကြောင်းဤကားသည်တက်သည့်ဖြစ်သည်ဟုစိတ်ချလောက်သောအနေသို့ရောက်၍နေပါတယ်မကြာမီ၎င်းကားနှင့်ပင်တူဆုံတွဲကနေစဉ်သွားကြပါသည်ကားကိုတောင်းတယုံနှင့်ယောက်ျားပါရခြင်းဖြစ်ပါれ။နီလန်းနှင့်အလုတ်အထင်အမြင်တကူလောကမှာဖြစ်နိုင်သောအရာမဖြစ်နိုင်သောအရာဟု၍ရှိပါれ။အိုင်ယာလန်ထီထိုးရ၌ဤနီးမျိုးဖြင့်ပေါ့မြီဟုမဆိုနိုင်ပေ။တကဘာလုံးရှိသောလူထီထိုးသူတို့၏စိတ်တွေရှိကြသည်အခြားအကြောင်းတွေလည်းများစွာရှိပါသည်။ဝရိယထုတ်၍အလုတ်ကိုလှုပ်လျင်ဝရိယအကျိုးခံစားရမည်ဟုသောစကားသည်မငြင်းနိုင်သောစကားဖြစ်ပါれ။သို့တော်လည်းဝရိယထုတ်၍လှုပ်ပြီးတေဆုံးသူအကြောင်းတစုံတစ်ခုကြောင့်မတော်တဆအလွဲလွဲအချော်ချော်ဖြစ်ခြင်းများလည်းရှိနိုင်ပါれ။ဤလောကသည်မမြင်နိုင်သောစက်ကြိုးတွေရှုပ်ပွေ၍နေသောလောကဖြစ်ပါれ။နီလန်တစ်ခုသည်အဘယ်မျှပင်ဟုတ်မှန်သော်လည်းအခန့်မတင်သည့်အခါများရှိတတ်ခြင်းကြောင့်ထိုနီလန်ကိုမဟုတ်မှန်သောနီလန်ဟုမဆိုနိုင်ပါကြည်ပွားအောင်မြင်လိုသူမှာယုံကြည်သောစိတ်ထက်တန်သောစိတ်ဖြစ်လိုသည့်အခြေအနေကိုကြည်လင်စွာမြင်သောစိတ်နှင့်လှုပ်ဖို့သာလိုသည်ဖြစ်မည်မဖြစ်မည်ကိုကြောင်းကြပူပင်တွေးခေါ်၍နေရန်မဟုတ်ပေဘာကိုဘလို့ဆ၍လှုပ်ရမည်ကိုလည်းအလိုလိုမြင်လျက်လမ်းပေါ်၍လာပါလိမ့်မယ်လူ၌ရှိသမျှသောအရာတို့သည်အမွေးတစ်ချောင်းမကြံအသုံးကျပါသည်အထင်အမြင်ပေါ်ပေါက်ခြင်းသည်အတုံးအကြဆုံးအစွမ်းဆုံးသောလက်နက်ဖြစ်ပါれ။ဘိတုကအစာအူကိုလှုပ်ဆောက်လုပ်မည်ရှိသည့်အခါစိတ်၌အထင်အမြင်ဖြင့်ဆောက်လုပ်ပြီးဖြစ်နိုင်သည်ပရိသတ်၏ဖြစ်ခြင်း၌ပင်စိတ်၏အထင်အမြင်သည်တည်သားကိုထိခိုက်လျက်ရုပ်အသွင်အစင်းအယောင်ကိုပြုပြင်နိုင်လျာတစုံတစ်ခုကိုထက်တန်ယုံကြည်စွာလူကျင်သောဆန္ဒနှင့်အထင်မြင်ပေါက်ခြင်းယုံကြည်ခြင်းသည်အပြင်အပများစွာလွယ်ကူသောအလုပ်များ၌အဘယ်အတွက်မဖြစ်မြောက်နိုင်ပါမည်နည်းလွယ်ကူသည်ဆိုခြင်းမှာအထူးပြောရမလိုပါလောက၌မိမိကဲ့သို့လူတွေဖြစ်မြောက်အောင်မြင်၍နေကြခြင်းများကိုကြည်နေဖို့သာလိုသည်ကျင့်သည်ဖြစ်နိုင်သောအရာများမူသာ၎င်းတို့ဖြစ်မြောက်ကုန်ကြသည်ငါဘာလို့မဖြစ်ရမှာလဲလို့ယုံကြည်နေဖို့သာလိုသည်